င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့နိုဝင်ဘာလ၂ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနုသာနေ့သတင်းတွေထဲမှာတော့ဗမော်စစ်ဘေးရှောင်စခန်းကမတန်ဆွမ်း80ကျော်အတွက်အကူအညီတွေလိုအပ်နေပါတယ်။ထိုင်းနိုင်ငံကယာယီလက်ခံပေးထားတဲ့နယ်စပ်မှာရှိတဲ့ဒွန်းနိုကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကနေရာရွှေ့ပြောင်းဖို့ပြောဆိုလာပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်တောင်ကြီးမြို့နယ်ထဲမှာရှိတဲ့ရက်ဆိုင်လိုက်တဲ့ပင်ပတ်သမီးစီမံကိန်းပြန်လည်စတင်တော့မှလားဆိုတာနဲ့ကုန်စည်လုံးတွေကြီးမြင့်လာတဲ့အချိန်မှာအင်စီကာမီအောင်အင်ရှင်မတချို့ကဘယ်လိုမျိုးရုန်းကန်နေကြရလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်ပြည်နယ်ပမော်မြို့မှာရှိတဲ့လောပတ်စစ်ဆောင်စခန်းကမတန်ဆွမ်းအယောက်80ကျော်ကကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့စစ်ဘေးဆောင်စခန်းကတာဝန်ခံကပြောပါတယ်စစ်ဆောင်စခန်းကမတန်ဆွမ်းသူတွေအတွက်အာဏာမသိမ်းခင်မတန်ဆွမ်းတွေလိုအပ်တဲ့အထောက်အကူပစ္စည်းတွေထောက်ပံ့ပေးတာရှိခဲ့ပေမဲ့လက်ရှိမှာတော့ကူညီထောက်ပံ့တာတွေမရှိတော့တဲ့အတွက်အခက်အခဲတွေရှိနေတယ်လို့လောပတ်စစ်ဆောင်စခန်းတာဝန်ခံကပြောပါတယ်လက်ရှိမှာမတန်ဆွမ်းတွေအတွက်မြန်မာနှကြက်ချိုင်းတောက်အစရှိတဲ့အထောက်အကူပစ္စည်းတွေလိုအပ်နေတဲ့အပြင်ဝတ်ထည်နဲ့အစားအသောက်တွေအကူအညီလိုနေတာဖြစ်ပါတယ်။ဒါ့အပြင်မိသားစုတွေအနေနဲ့ငွေကြေးမတက်နိုင်တာကြောင့်မတန်ဆွမ်းတွေဟာပညာရေးပိုင်းမှာတင်ကြားနိုင်တာမရှိတဲ့အတွက်ကူညီထောက်ပံ့တာတွေရှိခဲ့ရင်တောင်စစ်ပေးဆောင်စခန်းထဲမှာတည်တံ့ကြောင်းဖွင့်ပေးစေခြင်းနဲ့လို့သူကဆက်ပြောပါတယ်မတန်ဆွမ်းကလေးတွေအနေနဲ့ပညာသင်ကြားရေးနှောင့်နှေးနေတာတွေရှိတာကြောင့်တချို့ကစာမသင်ချင်တော့တာမျိုးရှက်တာတွေလည်းရှိနေတယ်လို့လည်းဆိုပါတယ်စစ်ပေးဆောင်စခန်းမှာအသက်70နှစ်ကနေအသက်60ဝန်းကျင်ထိမတန်ဆွမ်းစုစုပေါင်း83ယောက်ရှိတဲ့အထဲမှာခန္ဓာကိုယ်မတန်ဆွမ်းအမြင်အာရုံချွတ်ယွန်းတူအကြအာရုံချွတ်ယွန်းတူညာရင်ချွတ်ယွန်းတူစိတ်ပိုင်းဆိုင်ရာချွတ်ယွန်းတူတွေပါဝင်ပြီးတော့အများအားဖြင့်လူငယ်တွေဖြစ်နေတယ်လို့ဆိုကြပါတယ်ထိုင်းနိုင်ငံကယာယီလက်ခံထားတဲ့နယ်စပ်မှာရှိတဲ့ဒေါ်နုကူစစ်ဘေးရှောင်တွေကိုထိုင်းအာဏာပိုင်တွေကနေရာရွှေ့ပြောင်းဖို့ပြောဆိုလာတာကြောင့်စစ်ဘေးရှောင်တွေနေရက်ကိုပြန်ရဖို့ရှိနေတယ်လို့ဂရီနီဒုက္ခသည်စခန်းကော်မတီရဲ့ဥက္ကဋ္ဌနေဂေါ်ထူးကကန္နဒဝတီ Time ကိုပြောပါတယ်နေဆက်မှာရှိတဲ့ဒေါ်နိုကူစစ်ဘေးရှောင်တွေဟာပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့ကစစ်ကောင်စီရဲ့လေရင်နဲ့ပုံကျဲမှုကြောင့်စခန်းမှာနေထိုင်တဲ့သူအလုံးဟာထိုင်းနိုင်ငံဘက်ကိုထွက်ပြေးခိုလုံလာရတာဖြစ်ပါတယ်။လက်ရှိမှာတော့ဂရီနီဒုက္ခသည်စခန်းအမှတ်1နဲ့နေတဲ့ကျိုးဝိုင်းတက်တော်တဲမှာစခန်းချခိုလုံနေရပါတယ်။ထိုင်းအနာပိုင်တွေဘက်ကတော့စစ်ဘေးရှောင်တွေအနေနဲ့နေရက်ကိုမပြောင်းချင်ရင်ထိုင်းနိုင်ငံအတွင်းမှာရှိတဲ့တခြားနေရာတစ်ခုခုကိုရွှေ့ပြောင်းဖို့ရွေးချယ်ခွင့်ပေးထားပေမဲ့စစ်ဘေးရှောင်တွေကမပြောင်းရှိလို့ရာကြောင့်ဂရီနီပြည်တွင်းဘက်ကိုပြန်ဖို့ရွေးချယ်ကြတာလို့နေဂေါ်ထူးကပြောပါရီဒေါ်နုကူစစ်ဘေးဆောင်တွေကတော့အခုလက်ရှိဘေကင်းလုံခြုံတဲ့ထိုင်းနိုင်ငံအတွင်းကယာယီနေထိုင်တဲ့နေရာမှာပဲဆက်ပြီးတော့နေထိုင်ဖို့ဆန္ဒရှိကြတယ်လို့ဒေါ်နုကူစစ်ဘေးဆောင်စခန်းရဲ့အတွင်းရေးမှူးနှင့်ခုပကူးကပြောပါရီနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရခိုင်မှာစစ်မျက်နှာပြန်ပွင့်လာနိုင်တဲ့အတွက်နယ်ပယ်ကဒေသခံပြည်သူတွေနေအိမ်ခြံဝင်းထဲဘုံခိုခြင်းတွေထဲအကာအကွယ်တွေကြိုတင်ပြင်ဆင်ဆောင်ရွက်မှုတွေရှိနေပြီလို့ဒေသခံတွေကပြောပါတယ်။ရခိုင်တပ်တော်ရဲ့တောင်မြူတာလူမျိုးရေးတပ်မတော် TNL တွေနဲ့မြန်မာမျိုးသားများဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကန့်တပ်တို့ကစစ်ကောင်စီတပ်တွေကို10-20စစ်စင်ရေးနဲ့ပူးတွဲဆင်နွှဲတိုက်ခိုက်နေတာဖြစ်ပါတယ်။အဲ့ဒီစစ်စင်ရေးမှာရခိုင်တပ်တော်ရဲ့လည်းပါဝင်နေလို့
รักใครมาสิเมียนาเปียงพื้นลานในแดดด้วยเนเปชิติรักคันปีดูเรนีเน่ปงกูจินวยอภิอากาควยรีกูจูดินเปียงสินเนจาราพิเตลูปงนจุมิโอกาติรักคันเตียวกาเปียวบาเรปงนจุมิโอเนเทกาขมังโตยูริโออาซาชิเดจิยามยาปยานเนจาวโตมิโอเนตวินชีกันซาวปังเพชองช่องตูซาเรยาริกาเลติรักคันริกาไตปวยรีเปียงพิลามากูซูยิงแดดด้วยอคุโลกาควยรีกูจูดินลุ่งส่องเนจาราพิปาเรကချင်ပြည်နယ်ဖကန်ဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကတော့ကချင်လွတ်လပ်ရေးတပ်မတော် KIA ကနိုဝင်ဘာလ၁ရက်နေ့မနက်၈နာရီအချိန်လောက်မှာဘူမရာရန်ရွာအနီးမှာမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာဖကန်လန်းနမ်ယာနမ်တိန်ဘက်ကနေစစ်အင်အား80ဝန်းကျင်လောက်နဲ့ခြေလင်းစစ်ကြောင်းထိုးလာတဲ့စစ်ကြောင်းကိုနမဖြစ်နဲ့10မိုင်လောက်အကွာမှာရှိတဲ့ဘူမရာရန်ရွာနားမှာ KIA ကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဖကန်ဒေသခံတယောက်က KNG ကိုပြောပါတယ် KIA ရဲ့မိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်တနအိုင်လောက်အကြာဘုရားရန်ရွာအနီးတစ်ဝိုက်မှာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးလက်ရှိအခြေအနေမှာလည်းစစ်ကောင်စီရဲ့စစ်ကြောင်းဟာဖက်ကန်ဘက်ကိုဝင်လို့မရပဲပိတ်ဆို့တိုက်ခိုက်ခံနေရတယ်လို့ဆိုပါတယ်အခုတိုက်ခိုက်ခံနေရတဲ့စစ်ကောင်စီရဲ့စစ်ကြောင်းဟာပြီးခဲ့တဲ့အောက်တိုဘာလ25ရက်နေ့နောက်ပိုင်းကာမိုင်းဘက်ကနေတက်လာတဲ့စစ်ကြောင်းဖြစ်ပြီးတစ်ပတ်လောက်အကြာမှာဖက်ကန်ဘက်ကိုပြန်လည်ထွက်ခွာရမှာတိုက်ခိုက်ခံရတာဖြစ်ပါတယ်အခုတိုက်ပွဲဖြစ်ပွားနေတဲ့နေရာဟာဖက်ကန်မြို့အဝင်လေပြင်းစုပေါင်းခဲ့ရဲ့ဘေဘက်ချမ်းစနေမိုင်လောက်အကွာမှာရှိတဲ့နမဖြစ်ရဲ့အထက်ဘူမရာယန်ရွာနာမှာဖြစ်ပြီးဖကန်ဘက်ကိုစစ်အင်အားတိုးချဲ့ဖို့တက်လာကြတဲ့စစ်ကြောင်းတစ်ကြောင်းဖြစ်ပါတယ်တနင်္လာရီတိုင်းနေတာကြီးတရက်ချောင်းမြို့နယ်ပန်းပြင်ကြီးကျေးရွာမှာကင်းပုံးလာဝတ်တဲ့စစ်ကောင်စီတပ်မိုင်းဆွဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်ထက်မနည်းသေဆုံးသွားတယ်လို့တရက်ခံကကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ည9နာရီချိန်လောက်တုန်းကတရက်နှစ်ခွစစ်စေးရေးကိတ်ကနေပန်းပြင်ကြီးအနီးကင်းပုံးဝတ်ဖို့လာတဲ့စစ်ကောင်စီတပ်ကိုတရက်ခံကကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကမိုင်း3လုံးဆွဲပြီးတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကင်းပုံးလာဝတ်တဲ့ဆိုတဲ့တတိယရာဂျူတင်စောင့်ဆိုင်ပြီးမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကအထိနာခဲ့တာဖြစ်တယ်လို့တရခံကကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်မိုင်းဆွဲတိုက်ခိုက်ခံရမှုအတွင်းနေရာမှာတင်သေဆုံးတဲ့စစ်ကောင်စီတပ်သား9ယောက်ရဲ့လက်နက်တွေကိုလည်းတွားရောက်ကောက်ယူဖို့ကြိုးပမ်းခဲ့ပေမဲ့စစ်ကောင်စီတပ်စစ်ကူရောက်ရှိလာတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်နမ်စီကျေးရွာအုပ်စုထဲမှာရှိတဲ့ဒေသခံတွေကန့်ကွက်နေကြတဲ့ပင်ပတ်သမဏိဆက်ယုံကိုပြန်လည်ပတ်နိုင်ရေးစစ်ကောင်စီကကြိုးပမ်းနေပြီးစမ်းသပ်လည်ပတ်မှုတွေလည်းစတင်နေလို့ဒေသခံတွေကစိုးရိမ်နေကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်။စီကျေးရအုပ်စုမှာတည်ရှိတဲ့ပင်ပတ်သမဏိဆက်ယုံဟာစံတက်လက်ပတ်မှုတွေစတင်နေလို့ဆက်ယုံဤဝန်းကျင်ကဒေသခံပြည်သူတွေစိုးရိမ်နေကြတယ်လို့ပို့လူငယ်အစီအယုံညွန်ကြားရင်းမှုခွန်ဦးကခုလိုပြောပါတယ်တော့ပထမဦးဆုံးဒေသခံတွေစိတ်ပူတာကတော့သူတို့ရဲ့စိုက်ပျိုးရေးပေါ့နော်စိုက်ပျိုးရေးလို့ပြောတဲ့အခါကျရင်အဓိကဒီတပတ်ချောင်းမှာသူတို့အဓိကမိခိုးပြီးတော့မှပဲအတမေပေါ်ကြောင့်ပြုတ်ကြတာဖြစ်တယ်အဲ့တော့သူတို့လေယာဉ်မြေတွေထပ်ပြီးဆုံးရှုံးရမှာလားဆိုတာလည်းအဓိကစိုးရိမ်နေပြီးတော့မှဒီတပတ်ချက်ကိုအမိပြုပြီးတော့မှခုနကဒီစာဝန်နေကြီးဖြည့်ရှင်းနေရတာဆက်ပြီးကိစ္စလုံးဆောင်နေရတာဖြစ်တဲ့တော့ကြောင့်မလို့ဒါသူတို့အနေနဲ့ဒီဒုတိယအစိုးရနဲ့အချက်တစ်ချက်ဖြစ်တယ်ပေါ့နော်ပြီးဒီတပတ်ချက်ကလည်းခုနကဒီအညစ်အကြေးတွေနဲ့ဖြစ်လာတယ်ဆိုရင်ခုနကသူတို့တောက်သုံးရည်တွေဆက်ပြူရည်တွေအတွက်ပြီးတော့မှတရိတ်ဆန်တွေအတွက်ပါရဲ့လဲဒါပိုဆိုးလာနိုင်တဲ့အခြေအနေတစ်ခုလို့တော့မြင်တယ်ပေါ့ပြီးတော့မှဒီဟာကဒီရအစနစ်အပေါ်မှာလည်းအများကြီးသူတို့စိတ်ပူတယ်ပေါ့နော်ဒီတပတ်ချောင်းကထိခိုက်မှုတွေအများကြီးရှိသွားတယ်ဆိုရင်ပေါ့ဒီပင်ပတ်သမဏိဆက်ယုံရနာထားတာက6နှစ်လောက်ရှိပြီဖြစ်ပြီး2021ခုနှစ်အာနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီဥက္ကဋ္ဌဘိုလ်ချုပ်မူကြီးမင်းအောင်လိုက်ကိုယ်တိုင်လာရောက်ပြီးဆက်ယုံပြန်လည်ပတ်နိုင်အောင်စ조사တိုက်သွင်းမှုတွေရှိခဲ့တယ်လို့ဆိုပါတယ်ပက်ပင်သမဏိဆက်ယုံပြန်လည်ပတ်ခြင်းရဲ့အဓိကရည်ရွယ်ချက်ကစစ်ကောင်စီအတွက်နိုင်ငံခြားငွေကိုရရှိရေးဖြင့်
เอริสเซยงก็ทำให้ตัดตุยายนุกาเลยสิ่งของสิ่งเล่นนั้นเซยงเลยด้วยอุติสินายเรียลปอลุงเอสิโยเย่ทำเพียงเช่ามาพบยาทาวาเลยเป็นเป็ดเซยงจีเทมาเล่ายงนั้นเซนายงชีบีสกุยงหาจงละสามใบกาซาบีสันตัลเลปันเนบีจันเดตตุยงกูบามาจากเฮปีวาเลปันนายซีเซนเนบีลูกคู่กับโยบาร์เลยเนบีโรมาโยรัชาเป็นมาโยปีโรมาดีเป็นเป็ดเซยงเป็ดด้วยเป็นมาโยได้สิวิริดาวชาโลกยาชีเลยปีโรมาดีตาการแต่ช่วงในด้วยส่งวีดอมมาไปตลอดโลกทำให้ตาอัลโลกุตโพธิญิมุยาอังสวีดอมมาไปอีเฮียเราได้ปองซามิโอเน่แต่เช่นกับอีคอนโซเดชันโลกแกรามิโอเลชีเลยบ่โซดาริกาโซทินามินาพี่นี่แหละเซเมลเลปามุอิชินิโอดาดาวจีเชียพี่ตีนายเลยบ่เลยปีดอมมาสาวูเลเลสาวนี่เลยจูบีมุมันอะไรเลยชีนี่เลยบ่ดีตามนี้เสียงโก้เนม่าเซตต์ไปเนม่าซีบอยคอร์ปอเรชันเน่รัสเซียซูยาไป TPE โรกะยูโรเตีย39ดอลลาร์มางาตันอกงจาขันตีซอกทาไปแม้กาวจูซูจูมะมะราจอกอปี้ต่ายเป็ดเต็บโดเดต้าขันฤสันดาชีจาบาระเป็นเป็ดตัมนีเซยงซีมาไกซาตินซอกลุเฉิงกะเลเดต้าขันฤเยมีเอกะ12000จอกโกงวยจีเนเนเลเปบีอัตมะตัยอยู่แค่ตโลนีเอ็ง15ลุชิปีตู50จอกโกเลอะติงอัตมะเปียงชุยขันแคยาระโลโปลุงเกอซียงกะซูบาระဒီစီမံကိန်းကြောင့်ဒေတာခန်တွေရဲ့အချမ်းမာရေးကိုလည်းဆူဆူရွရွထိခိုက်စေခဲ့တယ်လို့ဒေတာခန်တွေကယူဆခဲ့ကြပြီးဒီစီမံကိန်းကိုကတ်ကွက်ခဲ့ကြတာပါအဲ့ဒီဆက်ရုပ်ကို2006ခုနှစ်မှာစတဲ့အကောင့်ထည့်ပေါ်ခဲ့ပြီး2018ခုနှစ် NLD အစိုးရလက်ထက်မှာရပ်ဆိုင်ထားခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်ကိုယ်တိုင်ဝင်ငွေထွက်ရှာလာတဲ့အိမ်ရှင်မတွေရဲ့ဘဝအကြောင်းကိုလွတ်လပ်သောမွန်တဲ့အေဂျင်စီကမိတေစီကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်နေစဉ်ကုန်စည်နှုန်းကြီးမြင့်နေပြီးမိသားစုစားဝတ်နေရေးအဆင်မပြေတာကြောင့်အိမ်ရှင်မတွေလည်းကိုယ်တိုင်ဝင်ငွေထွက်ရှာရတဲ့ဘဝကိုရောက်ရှိလာရတယ်လို့သိရပါဗျ။မိသားစုဝင်10ယောက်ကျော်ရှိနေတဲ့မိစဉ်မလူအနေနဲ့အမျိုးသားဖြစ်သူရဲ့အလုပ်ဝင်ငွေတစ်ခုတည်းကိုမိခုံနေရတာအဆင်မပြေတာကြောင့်ရက်ကွက်ထဲတနိုင်တစ်ပိုင်းအတောက်ဆိုင်လေးဖွေပြီးမိသားစုစားဝတ်နေရေးကိုကူညီဖြည့်ရှင်လာရပါဗျ။အတောက်ဆိုင်လေးဖွေလာတာနှစ်လကျော်သုံးလလောက်တာရှိပေမဲ့မိဖို့ကြောင့်ကိစ္စအတွက်အနှဲငယ်အဆင်ပြေလာတယ်လို့မိစင်မလွင်ကဆိုပါတယ်လတ်တရီကောင်းနမ်နေတော့ရှိရတယ်အော်ကောင်းပါဘာမှမလောက်ပန်းအရင်ကကျွန်မတို့မိသားစုကတရက်ကို1000ကျော်လောက်ကောင်းပေမဲ့အကူကထဝက်မကတက်လာတော့1000လောက်ကောင်းနေတာပေါ့ပြည်လဲဖို့ကဒီဆိုင်ကိုပဲအားကိုးနေတယ်တိုက်တော့မကိုက်ပြင်မဲ့ဒီကနေရပြီးဟိုဝယ်ဒီဝယ်နဲ့လဲသွားတယ်ရာချိန်ညော်လေးတဲ့လဲမှာပေါ့ကုန်စည်နှုန်းကြီးမြင့်ပြီးမိသားစုဝင်များတာကြောင့်အလေလွတ်မဖြစ်အောင်ချက်ပြုတ်စားတောက်ရတာပြင်အပြင်စာတွေလည်းမဝယ်စားရဲဘူးလို့သူမကစက်ပြောပါဗျ။အရင်ကကိုတိုင်ဝင်ငွေမရှာနိုင်ခင်မှာမိဖို့ကြောင့်ကိစ္စကိုတာလောက်ကင်နေရပြီးကုန်စည်နှုန်းတွေကြောင့်အများကြီးတောကရောက်ခဲ့ရတယ်လို့သူမကဆိုပါဗျ။လက်ရှိကုန်စည်နှုန်းတွေကြောင့်တောကရောက်နေတာဟာမိစင်မလွင်တယောက်တည်းမဟုတ်ပါဘူး။မိသားစုစာဝတ်နေရေးကိစ္စကိုတပတ်တလန်ကဝင်ငွေရှာရင်းတာဝန်ယူဖြည့်ရှင်းနေရတဲ့အိမ်ရှင်မတွေထဲကမိနီလာမွန်လဲတဦးအပါဝင်ဖြစ်ပါတယ်အမော်ရီဟာရီပူရှိမှာစံကြန်ဘာနာပေါလာအမော်ရီအကုတ်ကစံကြန်ပဲစားနေရတယ်စီဆိုလဲ50တားလောက်ကုန်မှ50တားထက်ဝယ်ရတယ်အရင်ကကလည်းနဲ့ဝယ်ထားနိုင်တယ်ပေါ့ကျမတာဝင်ငွေမရှာနိုင်ရင်ကလေးတွေတော့အရင်ခက်သွားမယ်အခုစေးရောင်းနေရတာကတနေ့စားစိတ်လောက်ပဲလေအဓိကဝင်ငွေရော့နေနေချိန်မှာကုန်စည်နှုန်းမြင့်တက်လာတဲ့အတွက်စားဝတ်နေရေးပုံမကျက်သေးလာရတာဖြစ်တယ်လို့မိနီလာမွန်ကဆိုထားပါတယ်။မွန်မီနယ်အတွင်းဒေတာခံအများစုတွေဟာထိုင်းကုန်ပစ္စည်းတွေကိုဒါအဓိကသုံးစွဲနေကြပြီးထိုင်းငွေစည်နှုန်းမြင့်တက်လာတာနဲ့အမျှစားတောက်ကုန်ပစ္စည်းတွေကိုဈေးကြီးပေးဝယ်ယူနေရတယ်လို့လည်းသိရပါတယ်။ပေးခဲ့တဲ့ဩဂုတ်လအတွင်းမှာဆိုရင်ထိုင်းဘတ်ငွေတစ်ပတ်ကိုမြန်မာငွေကျပ်130အထိမြင့်တက်ခဲ့ပြီးပေးခဲ့တဲ့အောက်တိုဘာလအတွင်းမှာဆိုရင်ထိုင်းငွေဈေးပြန်လည်ကျဆင်းခဲ့ပေမဲ့ထိုင်းကုန်ပစ္စည်းတွေဈေးနှုန်းပြန်မကျသေးဘူးလို့လည်းအင်ရှင်မတွေကဆိုကြပါတယ်ရှင်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။